ကာလီဇော်ပါဒီကနေ့မေလ13ရက်နေ့နရီဇယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဘူတီတောင်အခြေစိုက်တည်ရင်တွေထပ်မံတိုက်ခိုက်သိမ်းပိုက်ခံနေရတဲ့အတွက်ကြောင့်စစ်ကောင်စီကလေရင်တွေနဲ့ညအချိန်ဘုံကျဲတိုက်ခိုက်နေတဲ့သတင်းစစ်ကောင်စီကလက်နက်ကြီးတွေနဲ့ကြီးရွာတွေကိုပစ်ခတ်နေတာကြောင့်မွတ်စလင်ပြည်သူ 9,000 ကျော်အေအေနေမြေထဲကိုစစ်ဘေးရှောင်ခိုလုံလာတဲ့ဆိုတဲ့သတင်းနဲ့ရခိုင်နဲ့ဗမာပြည်မောက်ကိုဆက်တွေ့ထားတဲ့လမ်းမကြီး၃ခုကိုစစ်ကောင်စီကပြန်ဖွင့်ပေးတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဘူတီရောင်မြို့အဝင်ငကြိမ်နောက်ကျော်လမ်းမှာအခြေစိုက်ထားတဲ့တရင်နှစ်ခုကိုမေလ၁၂ရက်နေ့မှာအာရခတ်တော်အေအေကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီကဂျက်တိုက်လေယာဉ်တွေနဲ့ည၉နာရီကျော်အချိန်အထိဆက်တိုက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မနေ့ကဂျက်တိုက်လေယာဉ်နှစ်စီးနဲ့လာပြီးတော့ဘုံကျဲချမှု၄၅ကြိမ်အထိပြုတ်လုခဲ့တာဖြစ်တယ်လို့သိရပါတယ်။ဘူတီရောင်ပြူဟာလမ်းကစစ်ကောင်စီတပ်ရင်းနှစ်ခုကိုအေအေကတိုက်ခိုက်သိမ်းပိုက်လိုက်တဲ့အတွက်ကြောင့်အခုလိုဂျက်တိုက်လေယာဉ်တွေနဲ့အချင်းချင်းလာရောက်ဘုံကျဲတိုက်ခိုက်နေတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့မှာဘူတီရောင်မြို့အဝင်ငကြိမ်နောက်ကြီးရွာအကျော်လမ်းမှာအခြေစိုက်ထားတဲ့ချင်းမြတ်တပ်ရင်းခမာရ345နဲ့35တပ်ရင်းတွေကိုအေအေကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့သတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်။နောက်ဆုံးရရှိထားတဲ့သတင်းတွေအရအေအေကတခြားကျန်းတဲ့တရင်တွေကိုပါပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်ကြောင့်တိုက်ပွဲတွေကညအချိန်အထိပြင်းထန်နေတယ်လို့သိရပါတယ်။စစ်ကောင်စီဘက်ကလည်းည9နာရီခွဲအထိဂျက်ဖိုက်တာတွေနဲ့လာရောက်ဘုံးကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်ရှင်။တိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့ဘူတီတောင်မြို့နယ်အထက်ကကြီးရွာတွေကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်မွတ်စလင်ပြည်သူ 9,000 လောက်ဟာအရခတက်တော် AAC ကိုစပေးရှောင်ဖို့အတွက်ခိုလုံလာကြတယ်လို့သိရပါတယ်။စပေးရှောင်လာကြတဲ့သူတွေကိုတက်တော်တာဝန်ရှိသူတွေကလူမျိုးဘာသာခွဲခြားမှုမရှိဘဲလုံခြုံတဲ့နေရာတွေမှာနေရာရှာထားပေးပြီးထိမ့်သိမ်းစောင့်ရှောက်ထားတယ်လို့ AA နဲ့လက်တွဲပြီးတော့ကုညီကစီရဲ့လုပ်ငန်းတွေကိုဆောင်ရွက်နေသူတယောက်ကပြောပါတယ်။ထွက်ပြေးလာသူတွေဟာဘူတရောင်မြို့နယ်ကကြဖတ်မွတ်စလင်ရွာ၊ကကြဖတ်ကံမြင်မွတ်စလင်ရွာ၊မြောင်းနားမွတ်စလင်ရွာ၊အလေးရှောင်းမွတ်စလင်ရွာ၊ပဲခူးနားမွတ်စလင်ရွာနဲ့လက်တာမွတ်စလင်ရွာတို့ကဖြစ်ကြပါတယ်။အဲ့ဒီရွာတွေကိုစစ်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်တာ၊ဂျက်ဖိုက်တာတွေနဲ့ပစ်ခတ်တာတွေကိုပြုလုပ်နေတဲ့အတွက်ကြောင့်မေလ၈ရက်နေ့ကထွက်ပြေးလာကြတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီကြီးရွာတွေကမွတ်စလင်တရှိုးကတော့စစ်ကောင်စီထိန်းချုပ်ထားတဲ့ဘူတီတောင်မြို့နဲ့စစ်ကောင်စီနေခြားဆောင်ရေးတပ်ရင်းနာခခရှစ်ဖက်ကိုစစ်ပေးရှောင်ပြောင်းရွှေ့သွားကြတယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နဲ့ဗမာပြည်မှာအကြားရိုးမကိုဖျက်ဆီးဖောက်လွတ်ထားတဲ့လမ်းမကြီး၃ခုကိုစစ်ကောင်စီကပြန်လည်ဖွင့်လွှတ်ပေးလိုက်တယ်လို့သတင်းရရှိပါရယ်စစ်ကောင်စီပိတ်ထားတဲ့လမ်း၃ခုအထက်ကအမ်ပဒန်မင်းဘူးကားလမ်းကိုမနေ့ကပြန်လည်ဖွင့်လွှတ်ပေးလိုက်တာဖြစ်ပြီးအမ်မြို့ဘော်ကိုကုန်ကားတွေနဲ့အန်စာတုံးကားလို့ခေါ်တဲ့လူစည်းကားတွေဝင်ရောက်လာကြတယ်လို့အမ်မြို့ခန့်အမျိုးသားတယောက်ကပြောပါရယ်အမ်ပဒန်မင်းဘူးကားလမ်းကိုပြန်လည်အသုံးပြုခွင့်ပြုလိုက်တယ်လို့အမ်မြို့နယ်အုပ်ချုပ်ရေးမှူးလက်မှတ်နဲ့မေလ၁၀ရက်နေ့ကထုတ်ပြန်လိုက်ပြီးတဲ့နောက်တနေ့မှာကုန်ကားတွေဟာပုံမှန်အတိုင်းသွားလာနေပြီဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါရယ်။ကွာငတိုင်းရှောင်းကားလမ်းကိုလည်းမေလ၁၇ရက်နေ့ကတရားဝင်ဖြတ်သွင်းခွင့်ပြုလိုက်ပြီးကွာရန်ကုန်ကိုလည်းတဦးကုန်ငွေကျပ်3,000ခွင့်နဲ့ပြန်လည်ပြည့်စွေးနေပြီလို့ကွာမြို့ခံတယောက်ကနရီစရာသတင်းဌာနကိုပြောပါရယ်။တောင်ကုတ်ပြည်ကားလမ်းကိုတော့စစ်ကောင်စီကတရားဝင်သွားလာခွင့်မပြုသေးပေမဲ့စစ်ကောင်စီရဲ့မာယာကထောက်ခံစာနဲ့သွားလာခွင့်ပြုထားတယ်လို့တောင်ကုတ်မြို့ခံတယောက်ကဆိုပါရယ်။စစ်ကောင်စီဟာရခိုင်နဲ့ပြည်မကိုဆက်သွေထားတဲ့ကွာငတိုင်းရှောင်းလန်းတောင်ကုတ်ပန်းတောင်ပြည်ကလန်းအဲနဲ့မင်းဘူးကလန်းတို့ကိုရခိုင်မှာတကြော့ပြန်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့2023ခုနှစ်နိုဝင်ဘာ13ရက်နေ့ကနေစတင်ပိတ်ခတ်ခဲ့တာဖြစ်ပါရဲ့ရှင်ကြောက်ဖြူမြို့နယ်ကနေရတရှုကိုစစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခတ်ခဲ့တဲ့အတွက်အရသာတယောက်တရရရှိခဲ့ပြီးကြီးပါတစ်ခုရဲ့စာတင်ကျောင်းဆောင်တွေပျက်စီးသွားခဲ့ရပါတယ်ကျောက်ဖြူမြို့နယ်ကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့နေရောညပါလေကြောင်းကဘုံကျဲတိုက်ခိုက်နေတဲ့အပြင်နေပြည်တော်နဲ့စစ်ကောင်စီတပ်ရင်းတွေကနေလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်အခုလိုထိခိုက်ပျက်စီးမှုတွေတိုက်ဆုံမှုတွေရှိနေရတာဖြစ်ပါတယ်စစ်ကောင်စီလေကြောင်းကနေတိုက်ခိုက်ခဲ့တဲ့နေရာတွေကတော့ကြောင်ခိုးကြီးရွာနဲ့ရှောင်းဖျားကြီးရွာအကြားတောင်တန်းတွေနဲ့မြို့ရှောင်းတိုက်နယ်လောင်ရှောင်းကြီးရွာတို့ဖြစ်ကြပါတယ်လက်နက်ကြီးကြီးစားထိလို့ဒဏ်ရာရရှိသွားသူကတော့ချောင်းဖျားကြီးရွာကအသက်45နှစ်အရွယ်အမျိုးသားတစ်ယောက်ဖြစ်တယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီနေပြည်တော်နဲ့တပ်ရင်းတွေကနေလက်နက်ကြီးတွေနဲ့လှမ်းပစ်လို့လက်နက်ကြီးကြီးစားထိမှန်ပြီးချောင်းဖျားကြီးရွာသားတစ်ယောက်မှလည်းပေါင်တဲ့နှစ်ဖူးတွေမှာ
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးညီရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင် ညပိုင်းညနာမဟာမိတ်တုံးဖွဲ့ရဲ့ရှမ်းမြောက်ဒေသတဆနှစ်ဆက်ခွန်စစ်စင်ရေးအတွင်ဖမ်းဆီးရမိထားတဲ့စစ်ကောင်စီတပ်သားတွေအထက်က၄၁ယောက်ကိုပြန်လွှတ်ပေးလိုက်တယ်လို့ကိုကန့်တက် MNDA ကမနေ့ကထုတ်ပြန်ထားပါတယ်မေလ၁၀ရက်နေ့ကပြန်လွှတ်ပေးခဲ့တာဖြစ်ပြီးအဲ့ဒီနေ့က MNDA လုံခြုံရေးဌာနရဲ့ဒုတိယညွှန်ကြားရေးမှူးဘူရှုပ်ရန်ကြီးထံကစစ်တုံးပန်းတွေကိုထိန်းသိမ်းထားတဲ့နေရာကိုသွားပြီးဒဏ်ရာရရှိသူတွေကိုစစ်ကူတမှုတွေရှိနေတဲ့အခြေအနေကိုကြည့်ရှုခဲ့ပါတယ် စစ်တုံးပန်းအဖြစ်ဖမ်းဆီးခံထားရတဲ့စစ်ကောင်စီတပ်သားတွေဘက်ကလည်းကောင်းမွန်စွာစေကူတမှုခံယူနေရတဲ့အတွက်ကျေးဇူးတင်ကြောင်းကိုပြန်လည်ပြောကြားခဲ့တယ်လို့ MNDA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။MNDA ကပြန်လွှတ်ပေးတဲ့သူတွေအထဲမှာကျန်းမာရေးမကောင်းသူတွေဒဏ်ရာရရှိထားသူတွေခြေလက်အင်္ဂါဆုံးရှုံးထားသူတွေအသက်ကြီးသူတွေပါဝင်ပြီးတော့ဘယ်လိုသဘောတူညီချက်မျိုးနဲ့ပေးထားနာတွေကိုလွှင့်ပြောင်းပေးအပ်ခဲ့တယ်ဆိုတာကိုတော့မသိရပါဘူး။စစ်တုံးပန်း 40 တယောက်ကိုMNDA တာဝန်ရှိသူတွေကလမ်းစေးတွေပေးအားပေးစကားတွေပြောပြီးတော့ကားတွေနဲ့ပြန်လည်ပို့ဆောင်ပေးခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ရုရှားသမ္မတပူတင်ဟာကာကွယ်ရေးဝန်ကြီးဆာဂေးရှိုအီဂူကိုရာထူးကနေဖိအားလိုက်ပြီးလို့ဒီကနေ့မေလ 23ရက်နေ့မှာကယင်မလင်နန်းတော်ကသတင်းထုတ်ပြန်လိုက်ပါတယ်။2019ခုနှစ်ကတည်းကကာကွယ်ရေးဝန်ကြီးအဖြစ်တာဝန်ယူထမ်းဆောင်ခဲ့တဲ့အသက် 68ရှစ်နှစ်အရွယ်ရှိပြီးဖြစ်တဲ့ရှိုအီဂူကိုရုရှားလုံခြုံရေးကောင်စီအတွင်းရေးမှုအဖြစ်ပြောင်းရွှေ့ခန့်အပ်သွားမယ်လို့သိရပါတယ်။ရှိုအီဂူရဲ့နေရာမှာတော့ဒုတိယဝန်ကြီးရှုအန်ဒရေဘီလိုဆော့ဖ်ကိုအစားထိုးသွားမယ်လို့ရုရှားအထက်လွှတ်တော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သမ္မတပူတင်ဟာရှိုအီဂူကိုအာနာပိုရှိစေတဲ့ လုံခြုံရေးကောင်စီအတွင်ရေးမှုပက်ထရူရှက်နေရာမှာအစားထိုးလိုက်တာလည်းဖြစ်ပါတယ်။ရှိုအီဂူဟာပူတင်နဲ့အလွန်ရင်းနှီးသူဖြစ်ပြီးတော့ပူတင်ရဲ့ဇာတိဆိုက်ဘေးရီးယားကိုငားမြဖို့ခေါ်သွားလေရှိရဲ့လို့ဆိုပါတယ်။ရှိုအီဂူဟာစစ်ဘက်ယာတုနောက်ခံရှိသူမဟုတ်ဘဲနဲ့မြို့ပအင်ဂျင်နီယာဘဝကနေကာကွယ်ရေးဝန်ကြီးဖြစ်လာသူလည်းဖြစ်ပါတယ်။နိုင်ငံရေးသတင်းဌာနရဲ့နေ့စဉ်သတင်းတင်
တွေနဲ့သတင်းတွေကို www.narizia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narizia ရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်းကြပါစေရှင်။